ချက်စီအသင်းကွင်းလယ်လူဟာဇာကလာမယ့်ဇွန်လ၄ရက်နေ့မတိုင်မီရီးယားအသင်းကိုပြောင်းရွှေ့ခြင်းရည်လို့သိရပြီးနောက်ဖက်အသင်းကြောင့်ပြောင်းရွှေ့ခြင်းညှိနှိုင်းဖို့ကြံရှိနေသေးတယ်လို့ဒေလီမေကောင်ဖော်ပြခဲ့ပါတယ်။ ချက်စီအသင်းကဟာဇက်အတွက်ပြောင်းရွှေ့ခြင်းပေါင်း129ပေးချေဖို့ဆန္ဒရှိနေတယ်လို့သိရပါတယ်။လက်ရှိအချိန်မှာဟာဇက်ကလာမယ့်မေလ29ရက်နေ့မှာကစားမယ့်အာဆနယ်အသင်းနဲ့ယူရိုပါလိဘိုလိုဝဲအတွက်အာရုံစိုက်ထားပေမဲ့ယူရိုပါလိဘိုလိုဝဲပြီးဆုံးသွားတဲ့နေ့ကစလို့တပတ်အတွင်းရီးယားအသင်းနဲ့အပြောင်းအရွှေ့ကိစ္စတွေပြီးပြတ်ချင်တယ်လို့မေရာကဖော်ပြခဲ့ပါတယ်။လာမယ့်ယူရိုပါလိဘိုလိုဝဲကဟာ
6ခုမြောက် Champion Super League ဖြစ်လာပါလိမ့်မယ်။ Chelsea အသင်းနဲ့အတူ Hazard က Premier League 2ကြိမ်, FA ဖလား2ကြိမ်, League ဖလား2ကြိမ်နဲ့ Europa League 2ကြိမ်ရယူထားနိုင်တာဖြစ်ပါတယ်။ Hazard က Chelsea အသင်းမှာ2010 2013ရာသီကစတင်ကစားခဲ့ပြီးပွဲပေါင်း352ပွဲမှာ108ဂိုးသွင်းယူထားသူဖြစ်ပါတယ်။ Hazard ကလာမယ့်ဇွန်လ4ရက်ဝင်းကျင်မှာ Belgium အသင်းနဲ့ပူးပေါင်းသွားဖို့ရှိနေပြီးလာမယ့်ဇွန်လ10ရက်နေ့မှာကာဇက်စတန်လာမယ့်ဇွန်လ17ရက်နေ့မှာစကော့တလန်အသင်းတွေနဲ့ကစားသွားရမှာဖြစ်ပါတယ်။